တို့ဒီရောကိုမင်းချိုးတဲ့အကြောင်းရင်းကဒီနယ်မှာစခင်းချတယ်ကလားတဲ့ဒီနယ်မှာညတ်ကြိုင်ရခိုင်တော်တွေကတောင်းချပေးတယ်အဲ့တော်တော်ဒီကောင်းတယ်ကိုမင်းချိုးရတာဒီကောင်တွေကဒီရောရောနဲ့အနည်းနဲ့မှရှိတဲ့အင်ဂျင်စီရောသူကစုတယ်အဲပို့အင်ဘိုလေးမိထိုက်တယ်ကျွန်တော်တို့ကိုလည်းတော့ရန်ကန်ရန်လောက်တယ်ကျွန်တော်တို့အင်တွေရခိုင်အင်တွေကိုလည်းမိထိုက်တယ်ဒီကောင်တွေကအဲကျွန်တော်တို့ကဒီလိုလက်ပိတ်ပြီးကျင်းနေရမလားဘယ်လိုလုပ်ရမလဲလေလောက်ပဲလောက်ပဲနေလောက်ဒီမှာလေးလောက်ဒီမှာလေးလောက်ဝယ်မရှိဒီမှာလေးလောက်လေးလောက်ဝယ်ကျွန်တော်ထိုင်အဲ့ပူတီနဲ့ဒီနာနှစ်လက်လောက်နဲ့ပူတီတစ်လက်ကဒီနာနှစ်လက်လောက်